အားလုံးပဲမင်္ဂလာပါကျွန်တော်တို့အခုညပိုင်းနေမှာအချမ်းဘတ်သမားတွေနောက်ကိုးချောင်ကိုးဝဲနေလာပြီးတော့မှရက်ွက်တွေကြေးရွာတွေကိုလိုက်လံနှောက်ယှက်နေတဲ့လူစိုးတခိုးတွေများလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ညပိုင်းမှာကင်းဆောင်ဖို့လိုအပ်လာတယ်ဒါပေမဲ့ကျွန်တော်တခုတတိပေးချင်တာကင်းဆောင်တဲ့အချိန်မှာတိုင်းမတက်ထားပဲစောင့်တာနဲ့တိုင်းတက်ထားပြီးစောင့်တာနဲ့မတူပါဘူးအဲ့လိုပဲကိုကူကိုကာကွယ်ရေးဝတ်စုံတွေဝတ်ပြီးတော့စောင့်တာနဲ့ကာကွယ်ရေးဝတ်စုံတွေမဝတ်ဘဲစောင့်တာနဲ့မတူပါဘူးအဲ့တော့ပထမဆုံးအကြံပေးချင်တာကညပိုင်းမှာကင်းဆောင်တဲ့မိတ်ဆွေတို့ကဘာလိုအပ်မလဲဆိုရင်ခေါင်းမှာကာဗာလိုအပ်ပါတယ်နော်အဲ့တော့အခုဒါကျွန်တော်ဥပမာပြထားတာပါကျွန်တော်ရဲ့ကာဗာလက်ဝတ်ထိုးတဲ့အချိန်မှာတုံးတဲ့ကာဗာဖြစ်တဲ့အတွက်မမကျော်ပါဘူးဒါပေမဲ့အထိုက်အလျောက်တော့ကာကွယ်ပေးနိုင်ပါတယ်အဲမိတ်ဆွေတို့တငယ်ချင်းတို့ကိုညပိုင်းမှာစောင့်တဲ့ညီငယ်လေးတွေတကယ်လို့တိုင်းမတက်ခဲ့ဘူးဆိုရင်ကာဗာကိုအနေနဲ့တော့ဘာဝတ်ရမလဲဆိုရင်ကျွန်တော်တို့တန်ဟဲလ်မက်ဒါမှမဟုတ်ရင်ကျွန်တော်စိုက်ကယ်စီးတဲ့ဟဲလ်မက်အင်တန်စိတ်ချပါတယ်နော်မျက်နှာပါကားတယ်တကယ်လို့တရားရောက SD ဘာနေမှာပတ်ခဲ့ရင်မျက်နှာကားတာတော့ပဲအန္တရာယ်မရှိနိုင်ပါဘူးအဲ့တော့ဟဲလ်မက်ကိုစက်ထားဖို့လိုတယ်နောက်ခန္ဓာကိုယ်မှာအခုကျွန်တော်ဥပမာပြထားတဲ့ပုံစံမျိုးအဝတ်နဲ့ချုပ်လို့ရပါတယ်နော်အဲ့တော့ဒီကောင်နဲ့ဆိုရင်ရုပ်တည်ရဲ့ရန်သူပဲဖြစ်ပါပဲဒီကနေဒါနဲ့ထိုးခဲ့ပြီလေဆိုဦးကတိုင်းမတက်ဘူးအဲ့တော့ဝင်ထိုးတယ်ဒီလိုအနေနဲ့ဒီကဘိုက်ဝင်ထိုးတယ်အဲထိုးလို့ရတယ်အဲဒီမှာသူတော့ဘာဖြစ်လဲဆိုရင် rubber ခံထားရတယ်မလို့เนาะကျွန်တော်ပြေးလာတယ်သူဝင်ထိုးလိမ့်မယ်ကျွန်တော်သူ့ကိုလိုက်နေတယ်ကျွန်တော်ဝင်ထိုးမိတယ်အော်တည်ဘူးเนาะအဲ့တော့ညီလေးတို့အနေနဲ့အဓိကခန္ဓာကိုယ်မှာကာဗာလိုပါတယ်เนาะမိတ်ဆွေတို့အနေနဲ့ခန္ဓာကိုယ်မှာကာဗာလိုပါတယ်မစွန့်သားပါနဲ့ခန္ဓာကိုယ်မှာအကာအကွယ်မပါဘဲနဲ့မစွန့်သားပါနဲ့နော်ဟုတ်ပြီကျွန်တော်ကခေါင်းမှာကာထားတယ်ကျွန်တော်ပြင်းလွှားရင်လည်းရိုက်ခံရမယ်ကျွန်တော်ပြင်းလွှားရင်လည်းရိုက်ခံရမယ်အန္တရာယ်မရှိပါဘူးနော်ကိုယ်မလဲပါဘူးကိုယ်တန်ရာမရပါဘူးတကယ်လို့ခေါင်းမှာကာအကွယ်မပါဘူးဆိုရင်ခေါင်းခွဲသွားပါမယ်အဲ့တော့အဓိကအရေးကြီးတာကညဘက်မှာစောင့်တဲ့ညကင်းလုံခြုံရေးတွေပြည်သူလုံခြုံရေးတွေကအဓိကခေါင်းမှာကာဝယ်ဖို့လိုပါတယ်နော်အဲ့လိုရင်ဘတ်မှာခန္ဓာကိုယ်ထဲမှာသေခွင်းသေခွက်တွေကိုကာနိုင်တဲ့ကာဗာလိုလို့လိုပါတယ်မှတုံးနဲ့ရိုက်ညေးရိုက်အဲကာဗာရှိတယ်ဘာမှဖြစ်ပါဘူးနော်ဒါနဲ့ထုံးမယ်ထုံးမယ်နော်ဘေးနေထုံးမယ်ရပါဘူးနော်ဒါတော့မှဒါ rubber ပဲရှိတယ်အင်တန် safe မဖြစ်သေးဘူးဒါတိုင်းကစားတဲ့ခါမှာတုံးနဲ့ကာဗာအနည်းဆုံးဒီကာဗာလေးတော့ဝတ်လို့ရတယ်သိလားအဲ့တော့အားကစားပစ္စည်းဆိုင်ဒီမှာရနိုင်ပါတယ်တခုမှတတောင်းခွဲ2000အဲ့လောက်ပဲရှိပါတယ်เนาะဒါလေးတော့အနည်းဆုံးဝတ်ထားပါတကယ်လို့ကွက်ကိုအမြန်မချုပ်နိုင်ဘူးဆိုတော့ရုတ်တရက်ဓာတ်နဲ့ထိုးခဲ့ရင်ပေါက်သွားတယ်ဆိုရင်တော့မှဘာဖြစ်လဲပေါက်သွားတယ်ဆိုရင်တော့မှကိုယ့်ရဲ့အထဲကိုမထိပါဘူးအထဲထိမရောက်ပါဘူးဒါတော်တော်လေးမာတယ်ဗျသိလားเนาะဒါပေမဲ့ကျွန်တော်ပြောပါမယ်အဲ့တော့ဒါလေးတွေဝတ်ထားဖို့လိုတယ်เนาะအဲ့ဒါလေးကျွန်တော်ခန္ဓာကိုယ်လုံခြုံရေးအတွက်ကျွန်တော်ပြောပြတာခေါင်းမှာဆိုရင်ဒီမှာစိုက်ကယ်အုပ်ထုတ်ဆောင်တာကိုလိုပါတယ်ဟုတ်ပြီလက်မှာကျတော့ဩဆရာကြီးဘယ်လိုလုပ်မလဲလက်မှာကျတော့တိုင်းသဘောမျိုးလုပ်ရမှာเนาะကပတိန်အမေရိကတို့ဘာလို့ကြည့်ဘူးတယ်မလားအဲ့တော့သူများခုတ်ပြီးဆိုရင်ရောင်ပြီးလက်နဲ့ကာမိတော့ဘာဖြစ်လဲဒီမှာဒီလိုကာပါဖြစ်တဲ့အတွက်ဓာတ်တွေကိုဘယ်လိုလုပ်လို့ရမလဲကျွန်တော်တို့သစ်သားနဲ့လုပ်လို့ရမယ်နောက်ကကျွန်တော်ဓာတ်စီဘုံတွေရှိတယ်အဲ့ဓာတ်စီဘုံတွေကိုကက်ကြီးနဲ့ကိုက်ပြီးတော့မှအထဲမှာဂွင်းဒီလိုမျိုးဂွင်းပုံစံနဲ့လုပ်လို့ရပါတယ်ဟုတ်ပြီเนาะအဲ့တကယ်လို့တယောက်ကရိုက်လိုက်မယ်ဆိုရင်ညီလေးရိုက်လိုက်မယ်ဆိုရင်ကိုယ်ကလှမ်းပြီးတော့အကြိုက်အဲဒီမှာဒါဆိုတွတ်သွားပြီနော်ဒါလေးပဲလိုတယ်ဘာမှကပ်ဘူးပြီးပြီဆိုတော့ကျွန်တော်ဒီမှာဒါသူ့ကိုဒါချုပ်မိသွားပြီနော်ဒါသူ့ကိုချုပ်မိသွားတဲ့သဘောအဲ့တော့အဓိကကျွန်တော်တို့ကဒီဘက်ကကိုကကာဝယ်မဲ့ဘက်ကာဝယ်မဲ့ဘက်မှာဒိုင်းလိုမျိုးဒါမှမဟုတ်ကျွန်တော်တို့မလုတ်တက်ဘူးဆရာကြီးရတယ်ဘာမှမဖြစ်ဘူးကျွန်တော်တို့ဒီလက်နေရာမှာဒီလက်ပြန်နေရာမှာတန်ချောင်းနေတန်ချောင်းထားမယ်နော်တန်ကြောင်ထားပြီးတော့ rubber နဲ့ပတ်လို့ရပါတယ်။ရုပ်တရက်တုံ့ပြန်ခဲ့တဲ့အခါဆိုရင်ဒီလက်နဲ့လိုမျိုးကာလို့ရပါတယ်နော်။အဲ့တော့ဒါတွေကအင်တန်အရေးကြီးတဲ့ကိစ္စပြောတာပါ။အဲတိုင်းပြည်သားဦးလို့ဆိုင်မှာမတင်ပေးပါဘူး။မိတ်ဆက်ပါနော်။ကာဘာရဲ့ခန္ဓာကိုယ်ရဲ့ personal protective equipment ဖြစ်ပါတယ်နော်။ခေါင်းမှာကာဘာဝတ်ထားမယ်။လက်မှာကျွန်တော်တို့တိုက်ခိုက်ရေးကာကွယ်ရေးဝတ်စုံဖြစ်တဲ့နောက်ပါကျွန်တော်တို့ sparring ဆွဲတဲ့အခါတယောက်နဲ့တယောက်အတိုက်ကစားတဲ့အခါမှာတုံးတဲ့ဒီအင်ဂျီလေးဝတ်ထားမယ်။လက်မှာကြတော့ကျွန်တော်တို့တန်ချောင်းဒါမှမဟုတ်ရင်ခြိထားတဲ့တန်ချိုးအဲ့ဒီအရို
တိုင်းပုံစံကာတောင်းတယ်ဒါတကယ်ကရံပြုတ်ရင်လက်ပြီးတော့ဒါမျိုးကာလိုက်တာနဲ့လက်အလွတ်ကာတာနဲ့မတူပါဘူးเนาะအဲလုံချုံရေးဆိုတာပဲပြတာပါပါစနယ်လုံချုံရေးမှာရိုက်ပြီးကျွန်တော်ရောင်ပြီးတော့မကာတယ်ကဒါလေးပဲတကယ်လို့ခဏကိုမကာပြီးဘူးဆိုရင်တော့မှအန္တရာယ်မရှိပါဘူးเนาะအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကအသိမကြပါဘူးအဲဒီလိုဝတ်စုံလေးတွေဝတ်ထားဖို့ညလုံချုံရေးတွေကိုအကြံပေးပါတယ်ခဏကိုရဲ့ကျွန်တော်တို့သူများကိုကျွန်တော်တို့ငယ်တုန်းကပေါ့နော် safety မှာတင်ရတယ်တခြားလူတွေကိုကာကွယ်စောင့်ရှောက်ဖို့ဘာလို့လဲပေါ့နော် how we going to do for safety others တခြားလူတွေကိုဘယ်လိုကာကွယ်စောင့်ရှောက်အောင်လဲ the most important is yourself ကိုယ့်အကိုလုံခြုံမှုအရေးကြီးပါတယ်ကိုယ်လုံခြုံမှပါတခြားလူတွေကိုကာကွယ်စောင့်ရှောက်နိုင်မှာပါနော်ကျွန်တော်ရဲ့ဒီလိုဝတ်စုံလေးတွေညပိုင်းမှာဝတ်ဖို့ဒီဟာတော့ cycle auto ဖြစ်ဖို့လိုတယ်နော် cycle auto ဖြစ်ဖို့လိုတယ်ဒီဟာခန္ဓာကိုယ်ရဲ့ဓာတ်တွေအဲဒုတ်ရှိတွေကိုယ့်ရဲ့ခန္ဓာကိုယ်မှာမရိုက်မိအောင်ဝတ်ထားပါမယ်။ဒီလက်တွေမှာကျွန်တော်တို့ဒါမျိုးဒါဥပမာဒါဥပမာနော်တကယ်မဟုတ်ဘူး။အဲတန်ချောင်းတွေပါလေ။နောက်ဒိုင်းသစ်သားနဲ့လှုပ်လို့ရပါတယ်။နောက်ဆိုက်ကယ်ဘုံအဲကောင်နဲ့လှုပ်လို့ရပါတယ်။အဲကောင်နဲ့ကာဖွေပြီးတော့မှတော့ပါအလွတ်ကြီးမလိုက်ပါနဲ့နော်။အလွတ်ကြီးလိုက်ခဲ့လို့တခုခုဖြစ်ခဲ့ရင်ကိုယ့်ရဲ့မိသားစုနဲ့ကိုယ်ကိုယ်တိုင်ပဲဒုက္ခရောက်မှာပါ။ကျွန်တော်တို့တခြားလူတွေအတွက်ကာဖွေဖို့ကိုယ့်အသက်ကိုဇေသေးစရာအကြောင်းမရှိပါဘူးနော်။ကိုယ့်ကိုဒုက္ခရောက်အောင်ကိုယ့်အသက်ဆုံးရှုံးအောင်လုပ်เสียအကြောင်းမရှိပါဘူးဒါကြောင့်ကိုယ့်ကိုယ်ကိုကာကွယ်စောင့်ရှောက်နိုင်ပါစေလို့ဆန္ဒပြုပါတယ်အားလုံးကျေးဇူးတင်ပါတယ်